မြန်မာနိုင်ငံလူဦးရေဆယ်ရာခိုင်နှုန်းဟာအစာရေစာရှားပါးမှုဒဏ်နဲ့ရင်ဆိုင်ရနိုင်တယ်လို့အလောက်ကနေအားယူတော့မဲ့ကမ္ဘာစားနပ်ရိက္ခာအဖွဲ့ WFP ရဲ့မြန်မာပြည်ထောင်နေကိုယ်စားလှယ်မစ္စတာခရစ်ကေးကိုကိုးကားပြီးမီဒီယာတွေကဖော်ပြထားပါတယ်။မစ္စတာခရစ်ကေးက2009ခုနှစ်ကထုတ်ပြန်ခဲ့တဲ့ကုလသမဂ္ဂစားနပ်ရိက္ခာနဲ့စိုက်ပျိုးရေးအဖွဲ့ FAO ကထုတ်ပြန်ခဲ့တဲ့အစိုးရအခမ်းအနားကိုကိုးကားပြောကြားခဲ့တာဖြစ်ပြီးမြန်မာနိုင်ငံလူဦးရေ58တန်းခွဲအနက်10ယောက်မှ1ယောက်စုစုပေါင်း5တန်းကျော်ဟာအစာရေစာရှားပါးမှုဒဏ်ကိုနေ့စဉ်ခံစားနေရတာဖြစ်ပါတယ်။ဒီစာရန်ကိုမြန်မာနိုင်ငံအမျိုးသားစီမံကိန်းဝန်ကြီးဌာနကလက်ခံအတည်ပြုထားပြီးအဓိကအနေနဲ့အပူပိုင်းဒေသလို့ခေါ်တဲ့မြန်မာပြည်အလဲပိုင်းမှာဖြစ်ပါတယ်။ဒီကားစု၄ယောက်ရှိရ။ဟိုဒီ၄ဘူးကျရမယ်ဆာလာလို့ဒီဘူး၂ဘူးလောက်၃ဘူးလောက်နဲ့လေဝင်းကစားရတာမျိုးတွေရှိရပါဗျာ။ဒါကလေးကနတ်ကျော်သွားတာပေါ့ဗျာ။အခုလို့ဖြစ်ပျက်တာဟာဇာတိဥရုမှန်ကန်မှုမရှိတာကြောင့်လို့ဒီစာရန်မှာဖော်ပြထားပြီးမိုးလေဝသပညာရှင်တို့ကလည်းအခုလို့ပြောဆိုပါတယ်။အလဲပိုင်းဒေသရင်ရွာတဲ့မိုးနဲ့မြေကြီးကငွေ့ပြန်တဲ့ကျင်းနေတာမမြောက်ဘူးဖြစ်နေတယ်ငွေပြန်ထွက်တဲ့ကြီးကပုံများနေတယ်တတိယပြင်းတော့ညီကြီးကအောင်းရင်မရဘူးပေါ့နော်ငိုနေတဲ့သဘောကတော့ဒါမှတ်ပါလေဒီအစင်ခန်းစားမှာမြန်မာနိုင်ငံအလဲပိုင်းပြင်မြို့ဝကျွန်ပေါ်ဒေသရခိုင်ပြည်နယ်မြောက်ပိုင်းချင်းပြည်နယ်စားတဲ့လင်းရတွေမှာလည်းအစာရေစာရှားပါးမှုဒဏ်ကိုခံစားနေရတယ်လို့သိရပြီးမြို့ဝပြည်အလဲပိုင်းဟာ၃နှစ်ကြာမိုးခေါင်ခဲ့တာကြောင့်အခြားဒေသတွေအတွက်ပိုခံစားရနိုင်တယ်လို့မိသားတွေကပြောကြားခဲ့ပါတယ်ရွာတဲ့မျိုးကလည်းအစင်းအင်းကလုံလောက်အောင်ရွာနေပြီ။ဘာတလိချံအတွက်ကမှဝဝလည်းလည်းစားရတာမရှိသေးဘူးဆိုပြီ။တောင်းအလုပ်လေမားရည်လို့ဆိုရင်ရှိနေသွားဘူး။ရောင်းကြကြတယ်။အစာရည်စာရှားပါးမှုတန်းအခြေအနေမှန်ကုန်တင်ပြဖို့အတွက်စစ်တမ်းကောက်ယူရမှာလဲဒေသအာဏာပိုင်တွေကကန့်သက်ထားတာကြောင့်မှန်ကန်တဲ့အချက်အလက်တွေကိုကောက်ယူနိုင်ခြင်းမရှိဘူးလို့လည်းမစ္စတာခရီကေကမီဒီယာတွေကိုပြောကြားခဲ့ပါတယ်။အခုလိုမျိုးကန့်သတ်မှုတွေနဲ့ပတ်သက်ပြီးဒေသခံတို့ကပြောပြရမှာတော့သူတို့မသိဘဲနဲ့ဘာမှမလုပ်ရဘူးဆိုတော့အတိုင်းတာပေါ့နော်ကျွန်တော်တို့ဒီအဝါပြည်ကျွန်းတို့ကတော့သွားမယ်ရွာလျော်မှာလုပ်မယ်ဆိုလို့ဒီအာဏာပိုင်ကိုအကြောင်းကြားညွှန်သွားရလာတာပေါ့နော်သူတို့အစီအစဉ်မှမပြောဘူးအာဏာပိုင်ကိုအကြောင်းမကြောင်းနဲ့သွားလို့မရဘူးစာမျက်နှာ53မျက်နှာပါတဲ့ဒီအစီအစဉ်ခန်းစားမှာ2009ခုနှစ်စာရင်းတွေအရဖွံ့ဖြိုးရေးဆိုင်ရာအကူအညီတွေပေးရမှာကမ္ဘောဒီးယားနိုင်ငံက48ဒေါ်လာနဲ့လာအိုနိုင်ငံက68ဒေါ်လာရရှိနေချိန်မှာမြန်မာနိုင်ငံက4ဒေါ်လာသာရရှိခဲ့တယ်လို့ဖော်ပြထားကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။